ရန်ကုန်မှာတံမိုးမြတ်တာအင်အားစီမံကိန်းအရေးကြရောင်းချမှုတွေစတင်နေပါပြီဒီသတင်းကိုတော့ဦးညင်ငယ်ကပေးပို့ထားပါရရှင်ရုံတိုင်းဒေသကြီးအစိုးရအဖွဲ့ရဲ့အစီအစဉ်နဲ့ပြည်သူတွေကိုအရေးကြကြိုတင်ရောင်းချမဲ့ဒီကုံမျိုးတက်မြောက်ပိုင်းမျိုးနယ်မှာရှိတဲ့ဘိုပါတူတံမိုးမြတ်တာအင်အားစီမံကိန်းနဲ့ပတ်သက်ပြီးအခုရပိုင်းမှာရုံမျိုးတော်စီမံသားရေးကော်မတီကရှောက်လာတွေရောင်းချပေးနေပါတယ်ဒါပေမဲ့လည်းအဲ့ဒီတိုက်ခန်းတွေကိုဝယ်ယူဖို့အခက်အခဲရှိတယ်လို့အများပြည်သူကဒီဝီဗီကိုပြောပါတယ်ကျွန်တော်တော့လေရှင်းတော့မတော့ဈေးတော့မတက်နိုင်ကျွန်တော်ရှင်းပြောရအောင်ဒီ300အောက်လောက်ပါတော့ပေါ့90လောက်ဆိုဆရာအဲ့လောက်ဆိုနေလဲပဲတက်နိုင်လဲအဲ့လောက်ဈေးတက်တာဟိုကဖြစ်တော့ဟိုညံများစားဟိုဝယ်ဖို့တော့လဲကျွန်တော်ဟောလဲစိတ်တော့မကူးတော့ဘူးလားလာရတော့ဒီကကြည့်ဖို့တော့ကျွန်တော်လာကြည့်ကြတာသူပြောတဲ့ဈေးတော့ကျွန်တော်အနေဆုံးဈေးတော့မယ်ကျွန်တော်တို့ကြည့်အောင်ကြည့်ပြီးတော့သူပြောသလိုအများကြီးတွန်းရမလားလဲလာတယ်မှာအများကြီးတွန်းရမယ်ဆိုရင်9သိန်းလောက်ဆိုလည်းဖြစ်နိုင်တယ်2သိန်းလောက်လည်းကျွန်တော်မဖြစ်နိုင်ဘူးဒီသားသူကစားသေးရှိသေးတယ်ကြားလာတာအကုန်တွန်းလိုက်ရင်ကျွန်တော်ဘယ်လိုမှအဆင်မပြေဘူးကျွန်တော်တို့ဒီသားသူဝင်ငွေရဲ့ထားပါတော့7ပုံရင်2ပုံလောက်ပေးလိုက်ရတယ်ဆိုရင်တစ်မျိုးပေါ့နော်အဲ့လောက်ဆိုကျွန်တော်တို့ကရောင်းရံတော့နေနေပါမယ်ကလေးတွေအကြောင်းသိစားသေးလည်းရှိသေးရဆိုတော့ဒီသားသူကျမ်းမာလည်းရှိသေးရဆိုတော့အဲ့ဒါလေးတွေရှိရဆိုတော့တတ်တာအဲ့လောက်ဆိုမစိုးဘူးပေါ့နော်တော့မထက်ရှိရလည်းဖြစ်စေချင်တယ်ကိုယ်ရဲ့7 25နှစ်ပေါ့အဲ့လိုလေးပေါ့အဲ့ဒီတိုက်ခန်းတွေကအနည်းဆုံးငွေကျပ်238သိန်းကနေအမြင့်ဆုံးငွေကျပ်348သိန်းထိရှိနေပါတယ်။ဒါတမိုးမြတ်တဲ့အင်အားစီမံကိန်းဆိုရင်လည်းလက်ရှိကာလပေါက်ဈေးနဲ့တိတ်ပြီးတော့မကွာတာကြောင့်ဒီဝယ်သူတွေအတွက်တော့ဆက်ပြီးတော့အခက်အခဲရှိုံမယ်လို့အင်ချမ်းပြည်ကျွမ်းကျင်သူတချို့ကသုံးသပ်ထားပါတယ်။နိုင်ငံတော်အစိုးရပိုင်းမြေတွေမှာစောက်သားမှဆိုရင်တော့တံပိုးကတော်တော်လေးကိုချော့ချပြီးတော့နဲမယ်နေတာရှိမယ်လို့ထင်ပါတယ်။ဟောအဲ့လိုမျိုးတွေများစွာစောက်ဖို့လိုမယ်လို့ထင်ပါတယ်။ဒီလက်ရှိအခြေအတွက်တော့ကျွန်တော်တော့ဒီရန်ကုန်ရဲ့ပြောမယ်ဆိုရင်ကဒီတိုက်ခန်းဈေးကွက်နဲ့အင်ချမ်းပြည်ဈေးကွက်ကိုထူးခြားတဲ့တယောက်မှုတော့သိရှိလာမှာမထင်ဘူးလို့ထင်ပါတယ်။ရှစ်ထပ်တိုက်ဖြစ်ပြီးအခန်းပေါင်း448ခန်းပါမဲ့အဲ့ဒီဘိုပါတူတံမိုးမြတ်တာအရာစီမံကိန်းကို2023ခုနှစ်မေလကအကောင့်တွေပေါ်ခဲ့တာဖြစ်ပြီးတော့နှစ်နှစ်ကြာရင်စီမံကိန်းပြည့်စုံမှာဖြစ်ပါတယ်။ဒါအပြင်တိုက်ခန်းတွေကိုအရေးကြအဝယ်ယူတာအပြင်ဗန်ချင်းဝင်တဲ့ဘာရောင်းချပေးမှာဖြစ်ပြီးဝယ်ယူသူမိသားစုဟာတစ်လကိုအနည်းဆုံးဝင်ငွေ3သိန်းရှိရမှာဖြစ်ပါတယ်ကျွန်တော်ညီငယ်ပါခင်ဗျာ